Sami Graphene Pro 10H Edime ကိုတင်တင်မဲ့ Honda ENS1 Yo I'm a motherfucking monster အားလုံးမင်္ဂလာပါ A1 Detailing ရဲ့ကိုတင်ရုံးအစ်ကနေကြိုဆိုပါရစေအခုကျွန်တော်အနောက်မှာရှိတဲ့ Honda ENS1 EV ကားကိုကျွန်တော်တို့ Sami Graphene 10H Pro Edimate ကိုတင်ပေးမှာဖြစ်ပါတယ Sami Graphene Pro 10H Edimate ကိုတင်ထားတဲ့ EV တစ်စီးဖြစ်တဲ့ Honda ENS1 ရဲ့အလှပကိုခံစားလိုက်ရအောင် Yo I'm a motherfucking monster Sami Graphene Pro 10H Edimate ကိုတင်ရဲ့ခံနိုင်ရသက်တမ်းက5မိနစ်အထက်ဖြစ်ပြီးတော့ A1 Detailing ကအခုပြုလုပ်တဲ့ Sami Graphene Pro 10H Edimate Coating ကို၄နှစ်အတွင်းမှာ6လတစ်ကြိမ် Free Maintenance ပြုလုပ်ပေးပါတယ်2023ရဲ့ဒီပညာအသစ်ဖြစ်တဲ့ Sami Graphene Pro 10H Edimate Coating နဲ့လူကြီးမင်းတို့ရဲ့ကားအလှပကိုထိန်းသိမ်းထားခြင်းနဲ့ဆိုရင်တော့ A1 Detailing ကိုသာဗိုလ်ချုပ်အနေနဲ့ကြိုအားလန်းလာလိုက်ပါ